မန်သူကလည်းကြုံဆုံလိုက်ပါလေပါစီဂျက်ဆင်ဆိုတာကတော့ငငယ်ကလေးကသူစန်းတဲ့အကောင့်ကိုအပြစ်မှာတကယ်ရှိရလို့စိတ်ကူးရှင်နေခဲ့တဲ့ခလေးတယောက်ပါဒါကြောင့်တခြားရွယ်တူတွေရဲ့ပြပယ်တာကိုခံရပါပေမဲ့ဒီနေ့မှာတော့ဂရိုဘာဆိုရယ်စိတ်တူကိုယ်လိုငွေချင်းတယောက်ပြရခဲ့ပါလိဒီနေ့တော့ပြတဲ့ကိုလေးလိုက်ထွက်လာပြီးပန္နာကသူ့ကိုဘောဗင်နေဆောင်လက်ဆောင်ပေးလိုက်ပါလိနန်စီကသူ့ကိုအနိုင်ကျင့်မလာပါလိပါစီကနန်စီကိုနည်းနည်းလေးထိလိုက်ရုံနဲ့နန်စီကရှေခံနေကိုလွန့်ထွက်ပြီးပြုတ်ကျသွားပါလိဒါတွေကဘောဗင်နေတစ်ခုခုတော့တတ်ဆိုင်နေပါလိနန်စီကလည်းပါစီကသူ့ကိုရှေခံနေတွန်းချရတယ်လို့ဆဆွဲပါလိ Mrs. Stowe ဆိုတဲ့အမျိုးသမီးကလက်စွပ်ပုံးလံပြောင်းသွားပြီးပါစီကိုသွေးနှောဆိုပြီးတိုက်ခတ်ဖို့လုပ်ပါလာတယ်။ပါစီကဒါနဲ့ပြန်ထောက်ထားတာကြောင့် Mrs. Stowe ကလည်းအမှုံဖြစ်ပြီးပြောက်သွားပါလိ။သူအချမ်းမြင်ကနေသတိပြန်ရလာတော့ Mrs. Stowe ဆိုတဲ့အမျိုးသမီးကဒီပြ赖မှာရောတို့အကြောင်းမော်ပါမရှိရနာမည်တခုမှန်သိခဲ့ရပါလိ။ဒါကြောင့်ရုံကန်းရောက်သွားပြီး Grova ကပါစီအနေနဲ့ Nancy ကိုတိုက်ခတ်ခဲ့ရလို့ထွက်ဆိုခဲ့ပါလိ။ပါစီကတော့သူကတော့ Nancy ကိုလုံးဝမထိခဲ့ဘူးလို့ပဲပြောနေပါလိ။ Grova ကပါစီက Nancy ကိုတွန်းချလိုက်တယ်လို့ပြောလိုက်တာပါ။ ဒါကြောင့်ပါစီလည်းကြောင်ထုတ်ခံလိုက်ရပါပြီ။ပါစီကတော့ဘသူမှမယုံဝင်ပေမဲ့ရန်နာကတော့ယုံပါလိမ့်။ပါစီကသူ့ပထေးနဲ့နေရတာပါ။ကြောင်ထုတ်ခံလိုက်ရပေမဲ့သူ့အမေကတော့သူ့ကိုယုံကြည်ပြီးသူ့ဘက်ကနေပဲရပ်တည်ပေးခဲ့ပါလိမ့်။ခုဝင်ကသူ့ရဲ့ပထွေကေးပြဲ့အိမ်ဖြစ်ပြီးပါစီတို့ရဲ့အိမ်ရှိတဲ့မွန်တောက်မြုတ်ကိုထွက်လာခဲ့ကြပါလိမ့်။တောက်ဆရာကောင်းတဲ့အကောင်ကြီးကိုအိမ်မက်ပီးနိုးလာတော့သူ့တို့သွားမယ့်နေရာကိုရောက်နေပါပြီ။ယူယိုတာမန်တက်လုံအိမ်လေးပါ။ဒါပြီအမေကပါစီရဲ့အိမ်မက်တွေရတဲ့သူဟာ main clip ဖြစ်တယ်ဆိုတာကိုပါသိနေပါလိမ့်။ သူ့အမေနဲ့အဖေကတချိန်တုန်းကဒီတည်လုံးအိမ်裡面มาဆောင်ရေးကြာတာပါ။သူ့အဖေကနဗျာတယောက်ဖြစ်တာမို့ပါစီဟိုကြသွေးနှောလို့ခေါ်ပါတယ်။ဂရီးနဲ့မေရီနဲ့မိษาកောင်နေဆိုတာလည်းအပြည့်မာတကယ်ရှိရယ်။သွေးနှောတွေတော်ကအနေရှိရယ်လို့အမေကပြောပါတယ်။ပြောနေတုန်းဂရိုဘာရောက်လာပါတယ်။ဂရိုဘာရဲ့ခြေထောက်ကစိတ်ခြေထောက်လို့ဖြစ်နေပြီးဂရိုဘာကတော့အဲ့ဒီဟာအရင်နှီးကနာပြီးဒီကနေမြင်မြန်သွားရောမယ်လို့ပြောပါတယ်။ကားနေထွက်ခဲ့ကြပြီးဂရိုဘာကသူ့အကြောင်းပြောပြခဲ့ပါတယ်။ဂရိုဘာကစေတားလို့ခေါ်ရဲပါစီရဲ့ဆောက်ဆောင်သူပါ။ Mrs. Torres နဲ့ဆိုးပေါင်းလံပြောင်းသွားတာကိုအနေငယ်ပဲမြင်ခဲ့ရပြီးဒါမှမော်လော့ကနဲ့လူလောကကြားထဲမှာခြားထားတဲ့မြုံမုံတွေတောက်လို့ပြောပါလိ။စကားဆိုရတဲ့နေရာကတော့သွေးနောတွေအကြားလုံဂျုံနေတဲ့နေရာတခုပါ။အဲ့ဒီချိန်မှာပဲအကောင်ကြီးတစ်ကောင်ကကားနောက်ကနေလိုက်လာပြီးဂျုံနဲ့ထိုးပါလိ။တစ်ဖက်ကလည်းကားနဲ့အကောင်ကြီးနဲ့တိုက်မိအောင်အမေကကားကိုပွတ်ဆွဲပြီးမောင်းလိုက်ပါလိ။သူတို့ကလည်းအမှောက်သွားပါလိ။စကားဆိုရတဲ့နေရာကသွေးနောတွေပဲလိုက်လို့ရပြီးသူ့အမေ Mrs. Jessel လို့လူသားတွေကလိုက်လို့မရပါဘူး။အမေကပါစီယားအင်ဂျီကိုတောင်းပြီးအကောင်ကြီးနဲ့နှက်ခ àn ရတာရှုပ်ထွေးအောင်လုပ်လိုက်ပါလိ။ ဒါနဲ့အကောင်ကြီးလက်ထဲမှာပဲသူ့အမေကအမှုံဖြစ်ပြီးပျောက်ွက်သွားခဲ့ပါလိ။ပါစီကဒေါသဖြစ်ပြီးဘရန်ဒါပေးခဲ့တဲ့ဘောင်းရင်ဖုံးကိုချုပ်လိုက်တယ်။အလင်းသားလိုပုံစံပြောင်းသွားပြီးအကောင်ကြီးကိုဒေါသထွက်ထက်နဲ့တစ်ချက်တည်းခုတ်ပစ်လိုက်ပါလိ။အကောင်ကြီးကပြန်တိုက်ခိုက်တာမျိုးရှိပေမဲ့ပါစီကပဲအကောင်ကြီးပေါ်တက်ပြီးဓာနဲ့ကောင်ကိုထိုးလိုက်နိုင်ပါလိ။အကောင်ကြီးလည်းအမှုံဖြစ်ပြီးပျောက်ွက်သွားပါလိ။ပါစီလည်းဒရီမိတ်တော်ကြီးပြန်နိုးလာတော့စက္ကန်းဆိုတဲ့အနေအထားကိုရောက်နေခဲ့ပါလိ။ဒီမှာအပိုင်းတစ်ကပြီးဆုံးသွားပါလိ။